ဒီ line တွေပေါ်မှာရှိတဲ့ဘယ် point တစ်ခုကိုမဆိုရှုလို့ရတယ် take any two points on each line ဒါတော့သူတို့စိတ်ကြိုက် point တစ်ခုယူပါပြီးလို့ရှိရင်သူတို့ရဲ့ slope တွေရှာပေးပါရှာပေးပြီးတော့ဒီကုန်သတ်တွေကိုဆက်မတင်မှာဖြစ်ပါတယ်အဲ့တော့ဆက်မတော့နည်းပါဒီ captain အရှိမယ်အိမ်မှာမှာ postal slope ရှိမယ် negative slope ရှိမယ်နောက်တစ်ခါဒီလုံမျိုးနည်းနေမှာတောင်းမကြနိုင်ရဲ့နည်းနေလဲရှိရင်အဲ့တော့ဆက်မတော့ဒီပြိုင်တဲ့နည်းနေကြောင်း